ဒီဘက်မှာတော့ခရစ်တော်နဲ့အတူတကွဆိုးဆန်ခြင်းအကြောင်းကိုကျွန်မဝင်ခါသွားကြတာဖြစ်တယ်။အဲ့တော့ကျွန်မတို့ကိုကောင်းကင်မရောက်ခင်ခရေကနော်ကျွန်မတို့ချီဆောင်ခြင်းမသွားခင်ခရေကနေကြိုတင်ပြီးတော့ဒီနေ့မှာကိုယ့်ကိုဖျားပေးမဲ့ဆုလက်တွေအကြောင်းလေ့လာထားတာပိုကောင်းပါတယ်။ဒါမှပဲကောင်းကင်ရောက်ရင်တခါလေး shock မရတော့မှာနော်ဖျားရဲ့ကြီးမြတ်ခြင်းကိုအခုခရေကနေကျွန်မတို့ကြိုသိထားမှပဲကောင်းကင်ရောက်သွားတဲ့အခါမှာအရင်မလန့်သွားမှဖြစ်တယ်။အမေအဲ့တော့ဖျားသခင်ကျွန်တော်ကျွန်မကိုကောင်းကင်ရောက်မှပဲမလန့်မဲနဲ့အခုခရေကပင်လေကိုရရဲ့ကြီးမြတ်ခြင်းကိုမြင်စေပါကိုရရဲ့ဘုန်းကြီးခြင်းကိုမြင်စေပါကိုရရဲ့အကြံစီတော်တွေကိုခုမြေကြီးကလေးကပင်လေကျွန်တော်ကျမတို့ကိုမြင်စေပါဆိုပြီးတော့ကျမတို့အထူးပဲဆုတောင်းမှုလိုအပ်တယ်အာမင်အဲ့ဒီလိုမျိုးလေဖခင်ကသိစေခြင်းနဲ့အတွက်သူ့ရဲ့နှုတ်ကပတ်တော်ပေးထားတယ်ဒီနှုတ်ကပတ်တော်တွေမှာသူ့ရဲ့ကြီးမြတ်ခြင်းတွေကိုရေးသားထားတာဖြစ်တယ်အဲ့တော့တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအပြင်ဝိညာဉ်တော်ဖခင်ရဲ့စကားပြောခြင်းအပြင်အရောက်ချင်းစီတိုင်းနားလည်လာဖို့ရန်အတွက်ကျမတို့မျှော်လင့်ရအောင်အာမင်ဒီနေ့နှုတ်ကပတ်တော်မှာလေနော်ကျမတို့အထူးတကားဗျာဒိတ်ကျမ်းခန်းကြီး9အငယ်9ကနေ10ကိုအရင်ဦးဆုံးကျမဖတ်စီခြင်းနဲ့တွေ့ပြီဆိုရင်အတူတူကဖတ်ရအောင်1 2 3ကိုတော်သည်အတိတ်သက်ချင်းကိုခံတော်မူသောအဖြစ်အသီးသီးဘာသာစကားကိုပြောသောလူမျိုးအနှယ်ခတ်သိမ်းတို့အထဲမှကျွန်ုပ်တို့ကိုရွေးယူ၍အသွေးတော်နှင့်ဖျားသခင်အဖို့ရွေးနှုတ်တော်မူ၏ကျွန်ုပ်တို့ဖျားသခင်ရှေ့မှာရှင်ဘရင်အရာ၌၎င်းယေပရောဟိတ်အရာ၌၎င်းခန့်ထား၍မြေကြီးပေါ်မှာစိုးစံပြသောအခွင့်ကိုပေးတော်မူ၏ထို့ကြောင့်ကိုတော်သည်စာဆောင်ကိုခံယူ၍ဒဇိတ်တို့ကိုဖွင့်ထိုက်တော်မူ၏ဟုအသက်သောသခင်ကိုတည်၍ရှောက်ဆိုကြ၏အာမင်ဒါဟာဒီနေ့မှာကောင်းကင်နိုင်ငံမှာယေရှုခရစ်တော်ရဲ့ရှေ့မောက်မှာလူတွေတန်ရှင်းသူတွေအသက်ကြီးသူတွေကစုံမဲ့သခင်ဖြစ်တယ်အဲ့ဒါတော့ဘာလဲဆိုလို့ရှိရင်ကိုတော်ဟာအလွန်ကြီးမြတ်တယ်ကိုတော်ဟာကျွန်တော်ကျမတို့ရဲ့အသက်ကိုကယ်တင်တဲ့သိုးတငယ်ဖြစ်တယ်ဆိုပြီးသိုးတငယ်တော်ယေရှုရဲ့ရှေ့မောက်မှာလူတွေကချီးမွမ်းကြလိမ့်မယ်အဲ့ဒီအခါမှာထပ်ပြီးတော့ဘာပြောသလဲဆိုလို့ရှိရင်သူတို့ရဲ့ချီးမွမ်းခြင်းမှာကျွန်ုပ်တို့ရဲ့ဖရားသခင်ရှေ့မှာခမီးတော်ဖရားရဲ့ရှေ့မှာကျွန်ုပ်တို့ကိုရှင်ဘရင်အရာ၌၎င်းယေဘရောဟိတ်အရာ၌၎င်းခန့်ထား၍မြေကြီးပေါ်မှာစိုးစံရသောအခွင့်ကိုပေးတော်မူ၏အာမင်ယေရှုခရစ်တော်အဖင်ကျွန်တို့သည်ဖရားရဲ့ရှေ့မှာရှင်ဘရင်၌ရှင်ဘရင်အရာ၌၎င်းယေဘရောဟိတ်အရာ၌၎င်းမြေကြီးပေါ်မှာအုပ်ဆိုးဖို့ရန်တော့ခန့်အပ်ခြင်းခံရပြောပါအောင်ရှင်ဘရင်အရာ၌၎င်းယေဘရောဟိတ်အရာ၌၎င်းမြေကြီးပေါ်မှာအုပ်ဆိုးဖို့ရန်တော့ခန့်အပ်ခြင်းခံရတယ်ဝေါမိတ်ဆွေမြင်အောင်ကြည့်ပါတနေ့မှာကျမတို့မြေကြီးမှာတစ္ဆာရှိတဲ့သူတွေဘုရားရဲ့စကားကိုနားထောင်ပြီးတော့ဘုရားရဲ့အစေကိုခံခဲ့တဲ့သူတွေဘုရားသခင်ရဲ့နာမကိုထောက်ပြီးဖရားသခင်ရဲ့နှစ်သက်တဲ့အသက်တာဘုံတော်ထင်ရှားတဲ့အသက်တာနဲ့အသက်ရှင်ခဲ့တဲ့သူတွေဖရားအံ့နံခဲ့တဲ့အရာတွေအပေါ်မှာတစ္ဆာရှိဆောင်နဲ့တိုးပွားအောင်လှုပ်ဆောင်ခဲ့တဲ့သူတွေဟာတနေ့မှာမြေကြီးမှာပြန်လည်ပြီးအုပ်ဆိုးရတဲ့အခွင့်ကိုဖရားသခင်ပေးမယ်ဒါအလွန်ကြီးမြတ်တဲ့အရာဖြစ်တယ်အာမင်ကျမတို့ကိုဖရားကအုပ်ဆိုးရတဲ့အခွင့်ကိုပေးမယ်ပြောပါအောင်ကျမနဲ့တို့ငါဆိုးဆံရမယ်သူဖြစ်တယ်သာဝရစိုးစံရမယ်သူဖြစ်တယ်ခဏတာပဲမဟုတ်ဒီမြေကြီးမှာနှစ်80လောက်ပဲမဟုတ်ကျမတို့အသက်ရှင်တယ်ဟလာလူမြေကြီးမှာလူတယောက်ရဲ့အသက်ကကာလ80လို့ကျမတို့ကျမ်းပြအဖြစ်တွက်ကြတယ်တစ်ထပ်ပို့ပြီးတော့အသက်ရှင်နေသူတွေလည်းရှိပါတယ်ဒါပေမဲ့အနည်းစုပဲပေါ့နော်အဲ့တော့မြေကြီးပုံမှာအသက်ရှင်နေကာလလေးမှာအုပ်ဆိုးရတယ်ဆိုရင်တော့ကာလကအရန်တိုးဒါပေမဲ့ဖရားကကျမတို့ကိုသာဝရကာလတိုင်းအောင်စိုးစံရတဲ့အခွင့်ကိုပေးခြင်းနဲ့ဖျားဖြစ်တယ်။သူကျမတို့ဖို့ပြင်ဆင်ထားတဲ့ကောင်းကင်ဆုလက်ထဲမှာစိုးစံခြင်း၊သူနဲ့အတူတကွစိုးစံခြင်းလည်းပဲပါတယ်။ကျမယုံကြည်တဲ့ဒါဟာတကယ်ကိုကြီးမြတ်တဲ့ဆုလက်ပဲဖြစ်တယ်။အာမင်။ဘာကြောင့်မလဲဆိုတော့ကျမတို့ဒီအရာကကျမတို့ရဲ့ထိုက်တန်လို့ကျမတို့ကြိုးစားအားထုတ်မှုအားဖြင့်ပဲရယူမယ်ဆိုရင်မရနိုင်ဘူး။ကြိုးစားအားထုတ်မှုအပြင်ကျမတို့ရဲ့တက်ဆွမ်းနိုင်ခြင်းအပြင်ရမယ်ဆိုရင်တော့ဒီဆုလက်မျိုးရနိုင်မှာမဟုတ်ဘူးဒါပေမဲ့ဖခင်ခင်ရဲ့ကျေးဇူးတော်ကြောင့်အာမင်ဒါကြောင့်ကောင်းကင်ဆုလက်တွေကိုကျမတို့ရတဲ့အခါခါတိုင်းမှာကျမတို့သိဖို့ကကျမတို့လုံနိုင်တာထက်ဖခင်ရဲ့ကျေးဇူးတော်ကပိုတယ်အာမင်ဒါပေမဲ့ဖခင်ကသူပေးခြင်းနဲ့ဆုကသူကရှင်ဘရင်ဖြစ်တဲ့အတွက်သူ့ရဲ့ဖြစ်ခြင်းနဲ့အညီသူ့ရဲ့ကြီးမြတ်ခြင်းနဲ့အညီဆုပေးတာဖြစ်တယ်
Abrule, to a tamen du mahobu, to a tamen chandare du mahobu, to a tamen jimia de du mahobu, to a bayin de garri be, the king de garri at the key. Hallelujah, alone jimia dot tower up hiapite. To a shame on my lumurgar at name and do tau yame. Lumurgar and no gani, to ha, shame and pitchango, lurgara wink hiame. At a look jimia de payaga, to soup be a kama. Tamen gong jili de be mam hobu, to ne a do do. So sanyare a quingu be ma pite. Did him a banayaga, any sula go jono jama yale me lu tenes or lubanayam shire. A chore matene luciano, any suarongan, they must sign the luet in and all. Missy Kelutin ever sign the luten tenes, so ye, then a satin piro mimi at that dago piensema. Ame, go yet that out satin piro paya is the gago not hummy, paya bong tin shari at that dane to alabo. Abe jena pite, pajamuliso, then yame sulaga. Alone, Jima Lone. Hallelujah. Amen. Yeshua Jamarugo. Di Gadigo, Beijing, Apian, Jima Bago, Mia, the Lace Rock. Payaye, Luda, Apoma, Tari, Nalong Dago, Jima Mia. Payaga, Ludago, Loga, Jima, Shishi, the Mia. A sunny, Along Tema, a mean Zoma, to a Tajan. To be Ludago, Tajan. Ajamu Lace or to a pure. Nane. Atutu sauce na yame. Nane atutu ocho yame. Hallelujah. Vari ocho male. Gong in the mani. Vari ocho male. Tomorrow, Nijima shed the dawari. She the mia rank the along at hema. Tomorrow, a mien zoma payaga tachina. Hallelujah. Then ha tambushi do du pied. Then winya tambushi. Then ha tawra galati die out. Paya the king, a mien zoma tachine. Nalong nare ma tingo amyera shini da pite. Hallelujah. Ame erpiaga tu sinzare no aluda chimia chen. The name, nga to loka ma puka baby ta shangere dure. Nga nama u tau bido tikan gere dure. Nga ye bono atwa three sunsari a chene in ari a thong pukere dure. Nga atwa three mwijiri go a thong pukere dure. Eddie dure. Nga the name of piano bido through chimia chen. Blue chimia and gomlet. Through the wheel nga bime. Through dublez wa luria chila dane tiame. Three chichene. Three nalong nare. Pobia. We young happy, damn it. Malone, nothing. I tap you through the other soup beaching, did another bow being calmly piak and since I come out. Other a do do so sensi me. A quaint anane, ocho yare drip, she see me. Mother go belling on our beam. Wow, may sweet, and he die. Gelu Jamaruham, the gave a paya, the king, and Nama to a tashing gate, Nak and Jenny. This are she's what the loga jima tashing gate is of paya, Jamaru gong him a belling of billing. Piari jam, can you don't get a set demo de lo pure? Nga di aumi, nga camiro I belim boma, camiro ne a do tiny the ghetto. Aumi no do di nga I belim boma, nga ne a do tiny yado a quingo nga baby. Ame, hallelujah. A dima jamaru jime solution, payaking a jamaru go do ne a do do tiny yare a quingo baby. Belim boma chi meow chine. Jamal payang a ro chi meow chine. Aumene durango chimiaume. Aumene durandi, chimiao kayame. Damn chimiao chimahobu. So sanjene, shimbi in the yaukedo, chimiao kayama, pite. Wa. A chimia son payane at to do time bido. So sanames or misery da. The biggest deal pite. Then aimam put them yata. Not any tamarapiam is where aim at her. Aim up with my name and my yaja. No, then the nima. Nine and a cool, oh cho yard at the marasa. Aim mam yo lure, they mam my yaja. I don't pop your chimia idea. A chimia son of payane at to do. So sanyara, that chandara be mahobu. Dava bongira the cool and mahodo. Da so sanyare a quaint anago. Payaga. Be me, gong it many tama, nasori tama, Jamarudi, then he oh so yare do repile me. Ame, Payakin at Jamaru, do ne a to do time bido. So san yare quim be me. Ero, alumu a quin ha. Jamaru be dure a dwelle. Ne jibo my Jamaru a tashin a kama, a gongs on tashin kere do redra. Ero, Jamaru em ne jima a tashin jin. Payaya Nama would talk below looks on Jenny Alonga, a day be she love. Choluria Bure. Jesu Rajang Gong in Wiara. Gong in Yang in Levi, Jesu up in Dari Kanzama. Mobu Maisui. Jesu Rajang Gong in Winzara, Mane. Jesu Rajang Gong in Matan Tara that go yap, you know. Hope they pay him Yamato Rematan, Ni, Sinai Matuala Yama, Mane.
ဒါပေမဲ့အုပ်စိုးခြင်းအခွင့်အာဏာရောလူတိုင်းရမှာတော့မဟုတ်ဘာကြောင့်မလို့လဲဆိုကျွန်တော်တို့ကျမ်းစာမှာကြီးကြီးမြေဆွေးရင်မြင်တွေ့ရတယ်အဲ့တော့ကျမတို့ကျမရဲ့အတူရှင်မသက်ခရွင့်အခန်းကြီး 25 ဒီစုရိယဘသူတွေပဲရမှာလဲတစ္ဆာဆောင်နေသူတွေပဲရမှာလဲဒီစုရိယဘသူတွေပဲရမှာလဲဖခင်ရဲ့နာမတော်အသက်ရှင်ခဲ့တဲ့သူတွေပဲရမှာအဲ့မေသူတို့ကနင်းနေမှာတစ္ဆာရှိရတဲ့အတွက်မြားစွာသောအမှုခွင့်အနှင်းချင်းခံရလိမ့်မယ်တင်းရဲ့သခင်နဲ့အတူတူစီစဉ်ကိုဝင်စားပါအဲ့ဘသူတွေကပဲသခင်နဲ့အတူတူစီစဉ်ဝင်စားခြင်းခံရမှာလဲတစ္ဆာဆောင်နေသူတွေကရွှေရှင်လုကာခရစ်ဝင်မှာလဲအသေးစိတ်ပြောထားတယ်
daily တရားကိုဟောပြီးတော့ငါတပည့်ဖြစ်စေကြလို့လို့ယေရှုကမှာခဲ့တယ်အာမင်ဒီမှာအမတ်ကသူ့ရဲ့ငယ်သားတွေကိုမှာခဲ့တယ်လို့ပဲယေရှုဒီလည်းပဲကောင်းကင်မတက်ကြွတာခင်မှာတပည့်တော်တွေကိုမှာခဲ့တယ်အဲ့လို့ရမယ်လို့ရှိလားကျမတို့မှာရှိတယ်အဲ့တော့ဒီမှာဗာပြောလေးဆိုရင်ဆက်ပြီးတော့ဖတ်ကြည့်ကပြည်သားချို့တို့ဒီထိုအမတ်ကိုမနာလို့ရေထိုသူ၏အုပ်ချုပ်ကိုငါတို့မခံလို့ပါဟုတမန်သူ့နောက်သို့ဆေလွတ်ကြ၏ထိုအမတ်သည်မင်းကြီးအရာကိုခံ၍ပြန်လာတော်မူသောအခါယေရှုကတရက်မှာမင်းကြီးအရာကိုခံ၍ပြန်လာမယ်အဓမ္မတကြိမ်ယေရှုလာတော့ကတော့လူတွေကသူ့ကိုရိုက်နှက်ကြတယ်။ကားတိုင်းမှာတင်ပြီးတော့တတ်ကြတယ်။သူ့ကိုမင်းကြီးအဖြစ်ဘယ်သူမှလက်မခံဘူး။ဒါပေမဲ့ဒုတိယအချိန်ပြန်ကြွလာတဲ့အခါမှာတော့လူတွေဟာသူ့ကိုရှင်ဘုရင်ဖြစ်မြင်ရမယ်။ယေရှုကကြွလာတဲ့အခါမှာရှင်ဘုရင်တယောက်ကဲသူကြွလာမယ်။ပထမအချိန်ယေရှုကြွလာတော့ကတော့နွားစခွက်မှာတိမ်ငယ်စွာနဲ့ယေရှုကမွေးဖွားတယ်။ဒါပေမဲ့ဒုတိယအချိန်ယေရှုကြွလာရင်တော့အဲ့ဒီလိုမျိုးကလေးလေးတယောက်အနေနဲ့ကြွလာမှာမဟုတ်တော့ဘူး။ရှင်ဘုရင်တယောက်ကဲသူမြင်းဖြူကိုစီးပြီးတော့လောကနိုင်ငံတွေကိုတရားစီရင်ဖို့ရန်အတွက်ယေရှုကကြွလာမှာဖြစ်တယ်။အာမင်။အဲ့တော့အဲ့ဒီချိန်ပြန်ကြွလာတဲ့အခါမှာဘာပြောလဲ။ငွေခံသောငယ်သားတို့သည်အတီးတီးအဘယ်မြောက်အမျက်ရသည်ကိုသိချင်းကသူတို့ကိုခေါ်ကြည့်ဟုအမိန်တော်ရှိ။အဲ့တော့ငယ်သားတွေကိုခေါ်ပြီးတော့အမျက်ဘလောက်ရသလဲဆိုတာကိုစစ်စစ်စုံစမ်းနေ။ဒီနေ့ဒီလိုပဲတနေ့မှာယေရှုနဲ့ပြန်တွေ့တဲ့အခါမှာကျမတို့ဒီလဲပဲစစ်စေးချင်းခံရမယ်။ယုံကြည်သူတွေတောင်မမေ့စေချင်ဒီချက်တွေကိုကြုံမသွားပါနဲ့ဒီနေ့မှာယေရှုပြန်ကြွလာပြီးစီရင်တဲ့အခါမှာဟာနော်လူတွေကိုမယုံကြည်သူတွေကိုပဲတရားစီရင်ထားရငရဲကိုသွားခိုင်းမယ်အန်တီခရစ်ကိုစီရင်မယ်ဆိုရင်အဲ့ဒီအရာလောက်ပဲကျမတို့ကမထင်ထားပါနဲ့ကျမတို့ယုံကြည်သူတွေရဲ့အသက်တာကိုလည်းစစ်ဆေးတဲ့နေ့ရက်ရှိရယ်အဲ့ဒီနေ့ရက်မှာကျမတို့အားလုံးရဲ့အသက်တာဟာစစ်ဆေးခြင်းခံရမယ်လူတိုင်းလူတိုင်းတယောက်မှမလွတ်ဘူးကျမဆာရာကြီးလည်းမလွတ်ဘူးဖြစ်တယ်အားလုံးဟာယေရှုရဲ့ရှေ့မှာမတည့်ရမယ်အဲ့ဒီအခါမှာဘာမေးမလဲဆိုအမြင်ဘလောက်ရလဲလို့မေးမယ်တဲ့အဲ့တော့အရင်ကြံသေးလားလို့မေးမှမဟုတ်ဘူး။ငါမင်းကိုဘာတွေကောင်းကြီးပေးခဲ့လဲ။အော်ကိုတို့ကျွန်တော်ဒါတွေကောင်းကြီးပေးခဲ့တယ်။အဲ့အရာတွေကိုမေးမှမဟုတ်ဘူး။ဘာအမျက်ရလဲ။ဘာအမျက်ရလဲဆိုတော့မေးမှ။အဲ့ဒီနေ့ကျရင်ကျမတို့မှဖြေစရာရှိပါစေ။အာမင်ဖခင်ကျမတို့ကိုကောင်းကြီးပေးပါကောင်းကြီးပေးပါပဲဆုမတောင်းနဲ့။ဒီလိုလေးဆုတောင်းဖို့လိုတယ်။ကိုတော်ပေးထားတဲ့ကောင်းကြီးတွေအမျက်ရအောင်ကျွန်တော်ကျမလုံနိုင်တဲ့သူဖြစ်စေပါ။ကိုတော်မဆပါ။ကျွန်တော်ကျမလောကမှာပညာရှိစွာအသက်ရှင်နိုင်ဖို့မဆပါ။ကိုတော်နဲ့တနေ့ပြန်တွေ့တဲ့အခါမှာတကယ်ကိုဝမ်းမြောက်ဝမ်းသာစွာနဲ့
ตารุตติสาชิโดงเงยดากองอคอคันยาริตุผิดเสพโพยันตรมาซาบาลุจมารุสุตองเตเนอาเมอะดิมาจิบาอะลอมิวเปลี่ยนปิรอเมเดอะรอปฐมาลุวาลาล้วยตะคินโกรเป้ดองงวยตะเบ็ดตาอาเพียนอควัตติเสอัญญะยะบาปิหุช่องเนอะรอปฐมาเตียวกะอะริตะคินกะงวยตะเบ็ดตาอาลองโกอตุตุเป้เดเนาะดิมาจิบาอาลองโกตะคินกะอควัตตะเบ็ดตาซีเป้เดเนาะตะเบ็ดตาซีเป้เดคา ဒီလူကဘလောက်ရတယ်လဲဆိုရင်အခွက်30အမျက်ရတယ်။ဒါနဲ့ဒုတိယလူကလာတယ်။သူကကြတော့ဘာပြောလဲ။လာရွေးတခင်ကိုရိုးပေးတော့ငွေတပိတ်တာအပြင်၅ပိတ်တာအမျက်ရပါပြီတဲ့နော်။သူကကြတော့၅ပိတ်တာအမျက်ရတယ်။ဟိုလူကအခွက်30အမျက်ရတယ်။ဒီလူကတော့၅ပိတ်တာအမျက်ရတယ်။ဒီအခါမှာသူ့ဘာပြောသလဲ။ပထမလူအခွက်30အမျက်ရတဲ့သူတခင်ကသာတို့ ငယ်သားကောင်းတင်းသည်အမှုငယ်၌တစ္ဆာဆောင်လေပြီမြို့စေမြို့ကိုအုပ်ဆိုးလောအဲ့တော့အခွက်30အမျက်ရတဲ့လူကိုဘယ်လောက်ပေးတယ်တဲ့လဲမြို့စေမြို့ပေးတယ်ပြီးတော့ဗာပြောလဲအုပ်ဆိုးလောဒါကြောင့်ကျွန်မပြောတယ်ဖခင်ကကျွန်မတို့ကိုကောင်းငင်ဆုလက်ပေးတဲ့အခါမှာအုပ်ဆိုးခြင်းအခွင့်အာဏာလဲပါလိမ့်မယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့တော့ ဘယ်မင်းမျိုးဝတ်သူအုပ်ဆိုးခိုင်းလဲမြို့ဆယ်မြို့ကိုအုပ်ဆိုးခိုင်းနေပြီးတော့မြို့ခုနကတော့ကျွန်မတို့၅ဘိတ်တာအမျက်ရတဲ့သူကိုတော့ဘယ်လောက်အုပ်ဆိုးခိုင်းတယ်လဲဆိုရင်မြို့၅မြို့ကိုအုပ်ဆိုးလို့ပြောထားတယ်ကြည့်အဲ့တော့အခွက်30အမျက်ရတဲ့သူကိုမြို့ဆယ်မြို့အုပ်ဆိုးခိုင်းနေငွေ၅ဘိတ်တာအမျက်ရတဲ့သူကိုမြို့၅မြို့ကိုအုပ်ဆိုးခိုင်းနေဘာကြောင့်လဲဘာဖြစ်လို့သူကြတော့
အမြတ်ပေါ်မှာချီပြီးတော့တခင်ကပြန်ပြီးအုပ်ဆိုးခိုင်းတာဖြစ်တယ်အဲ့ကျမတို့မြေကြီးမှာအသက်ရှင်နေအရာတွေပေါ်မှာအမြတ်ရအောင်တစ္ဆာရှိစွာနဲ့လှုပ်ဆောင်ခဲ့တယ်ဆိုရင်ထိုအရာတွေအတွက်ဘုရားကပြန်လှည့်ပြီးတော့ဆက်ပေးမယ်အဲ့လိုမြေကြီးမှာကျမတို့ဒီကြိုက်တယ်လို့နေမယ်နေခြင်းတယ်လို့နေမယ်ကျမတို့နောက်ထပ်ငယ်သားတယောက်ရှိရဲ့ဒီမှာเนาะကျမတို့ကြီးကြီးမယ်ဆိုလို့ရှိရင်အင
ကိုယ်တို့ဒီခင်းရင်တော့သူဖြစ်တဲ့နေကိုမတို့ထားတော့ဥစ္စာသိင်ယူရဲ့ကိုမဆိုင်ပြောတော့လဲနိုင်ရိတ်တက်တီကိုကျွန်တော်ထောက်ရဲ့ကျွန်တော်ကြောက်ပါသည်ဟုဆိုရင်အဲ့တော့သူကတော့ဘာမှအမျက်မရတဲ့ငယ်သားဖြစ်တယ်သူရထားတဲ့ငွေတစ်ပိတ်သားကိုသိင်းထားတယ်အဝတ်ထဲမှာထုတ်ပြီးတော့သိင်းထားတယ်အဲ့လိုမျိုးလုပ်တဲ့လူကိုတခင်ကဘာပြောတယ်လဲဆိုရင် တခင်ကစိုးညစ်တော့ငေတာသင်ဤစကားကိုတာလိုက်ပြီငါသင်အမှုကိုငါဆင်းရင်မေးသင်ဒီခဲရင်တော့သူဖြစ်လက်ငါဒီခဲရင်တော့သူဖြစ်လက်ကိုမတူထားတော့ဥစ္စာကိုသင်ယူရေကိုမဆိုင်ပြောတော့လဲနိုင်ရိတ်သက်တီကိုသင်သိလေငါငွေကိုပွဲစားလက်တော့အဘဲကြောင့်မအပ်တနီထို့တော့အဲ့လေငါပြန်လာတော့ခါငွေရင်းတဲ့အတိုးကိုရနိုင်တယ်မဟုတ်မိတ်တော်မူပြီးတော့အချွေအရင်တော့ငွေတစ်ပိတ်သားကိုသူ့လက်မှာနှုတ်ကြအခွက်တစ်ဆယ်
out the king up the nabare. Nakayuna shimpede, two pide at Rajamulo. To my baby, if you mule the mule, also can be like me, so we lola. Malo boo. Do you go beat at it a yenama, no pido, a quarter say yarido. Mule say mule, oh sorry to go be like thee. I need you near your jar of the king, whom I'm using mule and do a ya be be bail, pure come the camp pure. Yada de lu, I tell you be me. Mayada de Luciana, die no ome, Chibano, Ara, Payadki, Nanganoye, Nia, Mapchede. A tomorrow at the dama, do boire at the dash, she will lure. Tomorrow ye near Jibo, my shire chima, pay up eight hare resources day, a yim yiddy, pay up eight hare suje zure, pay up eight hare a yim yiddy, pay up eight hare gong jim mingalari, pay up eight hare nyanadari, a quaint a yiddy, Dario, tomorrow below a thumb puny the lay. Any yarico top warm tomorrow at Tom Pugela. The name up here up the embiro, a yin lay down me, a dole down my pity. But love and yet ya the lays ravel, the king a mealing me. Made it come a top watching she de dugaro. Ta you oh so yare a quimu yame. Ame, a rock on yore a kama, the name up, here she mama met a yet a car, loo a chori ha, oh so jen quianai. Myang yas or the munity.
ตาวิจีมาเรอุโซยาเรเนียมาแม้แต่ยายาเรดูริพิลาเลยไหมตรงนี้จีบออกมาแต่ชิงเคเรได้เปลี่ยนไปแล้วสับเปลี่ยนขยันไหมที่อันนี้เป็นตัวพิโรเลยเนาะอันนี้เราก็พยายามจะกับพี่ทารีส์ว่าจะมาดูด้วยอะไรพี่ทารีจันขยันตรงเงี้ยสักกูมาแล้วพี่ทารีจันขยันตรงเงี้ยสักกูฮะ เราพี่ทารีจันขยันตรงเงี้ยสักกูฮะเนาะจมันเนี่ยทุกอย่างฮะชุดตั้งยาดูดูอีอพยกงาเสเสวยตัวกูส่งมาใจทุกอย่างกูเสกกูโน้ตเลยน้ำได้ยาลอถ้าเบ็ดเนาะพี่เลยสุดลอร์กี้เนาะพี่เลยสกับเช่นเดอร์ตัวฮะเป็นลมอยู่เนาะเลยลอร์กี้เนาะก็ยิ่งชูพี่เลยเนาะขันจีตัวเงี้ยสังอาเสช่างมาตีจริงงาตีตีดีเอ็มหกอปุ่มหก ตีกูงาตีเอเจนพิเศษปูเจนพิเศษคู่กูดังงาโลชีโทรดูมาหกเอเอมาหกอปูมาหกนุยยงนาชีโดจังงาอีกขดวินดีเต็งกูทเวลูบีสุดเลยเต็งอพยพเลยเอเลมอบูอปูเลมอบูนุยนุยเลยเอลุนุยนี่เลยเต็งอกูยิ่งว่างาทเวลูบีงาชิดเอตัวจังมโลงาเมนอกูสิเซมงาเมนอกูส่งมาเมกูกูกูเรียนโนโซทับะ กูปูเรตเต้นอพยพยันด้วยปูเรสบาลเลยเต้าลองนะมีเนี่ยเจเรตเต้นอพยพยันด้วยกูโน้ตบ้าสังเกตดูพยาบาลสิกูนางท่าเตียนเนี่ยพยาสิกูเปลี่ยนเล่ละบ้าเอ้ยปูยิ่งปูงานนี้นักเรียนตะคุกงานอะไรสิเนี่ยหน่วยอยู่ไม่สิเลยส่วนน้องงานเต้นอพยพทำไมไอ้ลูกพี่จึงขยันเต้นอพยพเลย อันนี้ลอร์กี้อัตโนมัติสมาภาพอยู่ทะเลสวยอันนี้นั่นแสดงมางาดีเอาเมียเวงาขมิโรยเปลี่ยนโนปมาขมิโรเนี่ยดูทายในตะเกียดูเอาเมียโนดูดิงาอีเปลี่ยนปมางาเนี่ยดูทายยาดอกขึ้นงาเปมีว่าไอ้เราเรื่องอัตโนมัติฮะหน่วยนี่เรื่องอัตโนมัติไอ้เรื่องอัตโนมัติฮะโลกโลร์กี้อัตโนมัติสุราโลกัสันโดอัตโนมัติโลกะยาริเดมาเป็นมวยเลียวปีโร พยายามเก่งโอ้ตีโบยันเราไม่จู้จ้าวยิ่งงาวชิดเลยสังกัดตีนปีดาไปสุดเลยลุ่มยูริพี่เลยช่วยลุ่มเลยยิ่งงาวชิดเลยสังกัดตีจะไม่เจอหน้าบ้านไม่ตีพูดข้าไปยังไม่สมดีพี่ไอ้หน้ามาจ้าแต่เชียร์ไม่สมดีเอวิงเกลี่ยหัวไม่สมดีเดี๋ยวเราไม่ทัวร์ไม่สมดีเลยลุ่มช่วยชี้เอ็งแต่ก็ยังแต่จ้ากูสามแมนครีนเนี่ยแต่จ้าเรามาไปตัวลุ่มยาวอเมโลกัสเนี่ยแต่จ้ามีมันไม่ตัวบ้านเนี่ย โลกาสันเนี่ยแต่ทำอยู่มันไม่ตัวบ้านเนี่ยโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไรโลกาสันเนี่ยแต่จ้าหาพยานเข็นเนี่ยแต่จ้ามาหูอะไร บ้ามาซีเรียสมาพี่เลยไอ้ยาไอ้พยานเนี่ยเป็นตัวพิโรสิอาจีมุ่งมาชีเรียอะไรกันนี่ลืมยังไม่สูญงาเต็งอ่ะงาเนี่ยจุดทามิโซสัญญาเรื่องคุยงบีเมย์ว้าพยานที่เขียนฮะลอร์กี้เต็งโอ้กูไต่ตัวนี่ละพี่เลยพยานยิ่งส่งมาจริงจีบะพยานที่เขียนส่งมาจะได้อะคำส่งน้องส่งมาจะได้ทุกพี่เลยอาเม มิโนน้อพี่สิแค่ไม่พี่สิแค่ไม่เป็นมือเบียวมิโนอเกลูดีเดียร์นี่เอาเมียเมย์สวยจีบะมิโนยามเมย์คุยเอวจีบะเอลอนจีมาเลยคุยเอพี่เดมิโนยามเมย์คุยเอเต้เต้เลยมาหอบูงานเนี่ยตุดูโซสัญญามาเรื่องงานยังตุดูดมีงานยังเอเต้นอท่าบะไอพี่เนี่ยนี่ท่าบะโลกาจีเรมาตุดูเบียวไม่เนี่ยยากันเนี่ยท่าบะงานมีเสียวจีบะงาฮะ เมื่อวันเช้าเอชก็มีเกิดตัวเราเนี่ยเยชูอาเทนโอจีเรียกมาตัวมีสิทธิ์มันมีเกิดตัวเราเนี่ยงาเต้าเราเนี่ยรู้ไหมเมื่อไรงาตัวเต้าเรามาอาเกลูเมงาตัวปูเรสุยงาตัวเต้าเราเนี่ยงาก็สังเกตงาเอ็นนามากูเยี่ยนส่วนเนี่ยเตะเสาเมสุยงาเนี่ยตุดูโซสันเนี่ยคุยงาไปไหมงาเมเนี่ยตุดูโซสันเจเนอะไรเมื่อสุลับเช่นเนี่ยตุดูว่าโซสันเจงา มีสุลับเช่นเนี่ยอาจารย์เราทุกเดือนเปลี่ยนเลยฮาเลลูยาอาเมพยาบะจมารุยอาจารย์ใหญ่อาจารย์เชิญจันอาจารย์จมารุกูเปลี่ยนไปรอสับไปไหมงั้นเมื่อจิมาเจตโลนี่ไหมกางเงียบอยู่ในเงาพยาชิมยาออกมาไปสุปรอเสกุมีเยมันเนี่ยเขาบอกเลยพยาเราอาลงกูกางเงียบอะไรงั้นมานี่จะแค่ไหนเปลี่ยนเส้นไปทำมาบะอาลงหาพยาอีตาดมีเดียพี่กางเงียบมันเนียบไปดูมันยังทำเงียบบะทำไปไหม
ဒီနေ့ကျမတို့ရဲ့အထူးသဖြင့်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 ဒီနေ့ကျမတို့ရဲ့အထူးသ
သိဘူး။အာမင်။အဲ့တော့ကျမတို့ဒီကိုယ့်ရဲ့အသက်တာဖျားပေးထားတဲ့အရာတွေတစ္ဆာရှိရှိနဲ့အသုံးပြုဖို့လိုတယ်။ဖျားပေးထားတဲ့အချိန်တွေ၊ဖျားပေးထားတဲ့အရင်မြစ်တွေ၊ဖျားပေးထားတဲ့စုကျေးစုတွေ၊ဖျားပေးထားတဲ့ဉာဏ်ပညာတွေအားလုံးဒီကျမတို့ဘေးအရာကိုမှ waste မလုပ်ပါနဲ့မဖြုံးတီးပါနဲ့တန်ဖိုးထားပြီးတော့အသုံးပြုဖို့ရန်အတွက်သိက္ခာအရေးကြီးတာဖြစ်တယ်။အာမင်။အဲ့တော့ဒီအုပ်ဆိုးခြင်းက2000ကာလကနေပြီးတော့အစပြုလိမ့်မယ်။ဘာကြောင့်ကျွန်မပြောနိုင်လဲဆိုဗျာဒိတ်20အငယ်6မှာဒီလိုပြောတယ်။ပထမထမြောက်ခြင်းကိုဝင်စားသောသူသည်မင်္ဂလာရှိသောသူ၊တန်ရှင်းသောသူဖြစ်။ထို့သောသောသူသည်ဒုတိယသေခြင်းဤလက်နှင့်ကင်းလွတ်လျက်ဖျားသခင်ယေဘုဟိတ်ခရစ်တော်ယေဘုဟိတ်ဖြစ်၍အနှစ်တစ်ထောင်ပတ်လုံးခရစ်တော်နှင့်အတူဆိုးဆန်းရကြလိမ့်မယ်။အာမင်ဒီနေရာမှာဘသူတွေကိုမြင်ရတယ်လဲဆိုလို့ရှိရင်ခရစ်တော်ရဲ့နာမကြောင့်မို့လို့အဖို့ခပေးရတဲ့သူတွေနော်အဲဒီလူတွေဟာဘာဖြစ်မလဲဆိုလို့ရှိရင်နှစ်တစ်ထောင်ကာလမှာဝင်စားတဲ့အခါမှာဖျားသခင်ခရစ်တော်နဲ့အတူတူစိုးစံရကြလိမ့်မယ်အာမင်ဒီလူတွေဟာခရစ်တော်နဲ့အတူတူဘာဖြစ်မလဲလဲမြေကြီးမှာစိုးစံရကြလိမ့်မယ်ဒီတနေရာမှာပဲပြောထားတာမဟုတ်ပါဘူးခုနကတော့ကျမတို့ကြည့်ခဲ့တဲ့လူက19မှာလည်းကျမတို့မြင်ရတယ်တဲ့သခင်နဲ့အတူတူစီးစိမ်ကိုဝင်စားလို့မြို့ဆယ်မြို့ကိုအုပ်ချုပ်လို့မြို့ငါးမြို့ကိုအုပ်ချုပ်လို့အဲ့ဒီအချိန်ဟာဘယ်အချိန်လဲသခင်ဟာမြေကြီးကိုပြန်ကြွလာတဲ့အချိန်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင်ခရစ်တော်ကပြန်ပြီးတော့မြေကြီးကိုနှစ်တထောင်ကာလအုပ်ဆိုးတဲ့အချိန်မှာပျက်စီးနေတဲ့ကမ္ဘာမြေကြီးပျက်စီးနေတဲ့လောကကြီးကိုခရစ်တော်ဒီပြန်လဲ restoration ပြန်လုပ်တဲ့အချိန်နှစ်တထောင်ကြာတယ်အဲ့ဒီကာလနှစ်တထောင်ကာလမှာပြန်လဲပြီးတော့ခရစ်တော်ဒီလောကကြီးကိုဖျားသခင်ကောင်းငင်ဘုံဟောင်းမှောင်မှာဖျားရဲ့အလိုတော်ပြည့်စုံတယ်လို့မြေကြီးပုံမှာအလိုတော်ပြည့်စုံလာဖို့ရန်အတွက်လှုပ်ဆောင်မဲ့အချိန်ဖြစ်တယ်ဟာလေလုယအဲ့ဒီကာလမှာဘာဖြစ်ခြင်းခံရမယ်တဲ့ပထမထမြောက်ထားတဲ့သူတွေเนาะကျမတို့ဒီတန်ရှင်းသူတွေဟာအဲ့ဒီသူတွေဘယ်လိုလို့လဲခေါ်လဲဆိုရင်တန်ရှင်းသူလို့လဲခေါ်တယ်เนาะအဲ့တော့resurrected saints ပေါ့နော်ထမြောက်သောတန်ရှင်းသူတွေအဲ့တဲ့ကျမတို့ကဲလို့မြယေရှုခရစ်တော်ခြိဆောင်တဲ့သူတွေခြိဆောင်ခြင်းထဲမှာပါခွင့်ရတဲ့သူတွေဖြစ်မယ်ဆိုရင် resurrected saints တွေကျမတို့ဟာဖြစ်လေအဲ့ဒီသူတွေဟာဘာဖြစ်မဲတယ်လဲကောင်းကင်ဆုလက်တွေကိုရတယ်ဆိုရင်ဒါဟာမြေကြီးပေါ်မှာစိုးစံရတဲ့သူခရစ်တော်နဲ့အတူတူအုပ်ချုပ်ရတဲ့သူဖြစ်လိမ့်မယ်ကျမဒီအရာလေးကိုခဏလောက်ကျမနဲ့အတူတူစမ်းစာထဲမှာ study လုပ်စေချင်တယ်။ခရစ်တော်နဲ့အတူတူအဲ့ဒီကာလမှာဒီ millennium age လို့ခေါ်တယ်နော်နှစ်တထောင်ကာလမှာဘလို့အုပ်ဆိုးမှလဲ။ကဲလို့များကျမတို့ဟာစုရတဲ့သူဖြစ်တယ်ဆိုရင်မော့စုမရတဲ့သူတွေအတွက်တော့ကျမစိတ်မကောင်းပါဘူး။စတင်ပြီးတော့ကိုယ့်ရဲ့အသက်တာကိုစုရဖို့ကောင်းရင်စုကိုရဖို့ရန်အတွက်အသက်ရှင်ပါလို့အားပေးချင်တယ်။အကယ်လို့သင်ဟာဖះအတွက်အသက်ရှင်နေတဲ့သူဖြစ်တယ်ဖះရဲ့နာမကိုထောက်ပြီးတော့မြေကြီးပုံမှာအသက်ရှင်နေသူဖြစ်တယ်ဆိုရင်တော့ဒီရာဟာတင့်အတွက်ဖြစ်လိမ့်မယ်အကျမနဲ့အတူတူလေ့လာကြည့်အောင်အဲ့ဒီသူတွေဟာထုံထမြောက်တဲ့တန်ရှင်းသူတွေစုရတဲ့သူတွေဟာဘယ်လိုမျိုးအုပ်ဆိုးကြလိမ့်မလဲနော်အဲ့တော့ကျမတို့ကျမ်းစာမှာကြည်ကြည့်ရဲ့အခါမှာယေရှုခရစ်တော်ဟာဒီမြေကြီးပုံမှာထုံနှစ်တထောင်ကာလမှာကဘာကြီးတစ်ခုလုံးရဲ့ရှင်ဘုရင်အဖြစ်သူဟာအုပ်ချုပ်มาဖြစ်တယ်။တလောကလုံးရဲ့ရှင်ဘုရင်။သူရဲ့ရှေ့မောက်မှာရှင်ဘုရင်နေအားလုံးကဒူးထောက်ရမယ်။ယေရှုပြန်ကြွလာတဲ့အချိန်မှာမာနဟာခြိနှောင်ခြင်းခံရမယ်နှစ်တထောင်။အနတ်ဆုံးသောတွင်းမှာစာတန်ဟာခြိနှောင်ခြင်းခံရမယ်။အဲ့ဒီအချိန်မှာမြေကြီးပေါ်မှာရှိတဲ့လူသားတွေရှင်ဘုရင်တွေ presidents တွေအမြင့်ဆုံးသောခေါင်းဆောင်တွေအားလုံးဟာယေရှုခရစ်တော်ရဲ့ရှေ့မှာလာပြီးတော့ဒူးထောက်ရမယ်။ဒီရံနဲ့ပတ်သက်ပြီးစာလ82အငယ်7မှာ prophecy ရှိတယ်။ဘာပြောလဲ။ထိုမြတ်မကရှင်ပြန်အပေါင်းတို့သည်ရှေ့တော်နဲ့ပြတ်ဝွေ၍ခတ်သိမ်းသောလူမျိုးတို့သည်အမှုတော်ကိုထမ်းကြလိမ့်မည်။လူတိုင်းသည်ခရစ်တော်ရဲ့ရှေ့မှာခရစ်တော်ရဲ့အမှုကိုထမ်းကြလိမ့်မည်။အားလုံးကခရစ်တော်ကိုရှင်ဘုရင်ဖြစ်တဲ့ဆိုတဲ့အကြောင်းကိုဝန်ခံကြလိမ့်မည်။
Every knee shall bow, every tongue confess that he is Lord. Jesus is Lord. So ပြီးတော့လူတိုင်းကဝန်ခံရမယ်။အဲ့တော့ယေရှုခရစ်တော်သည်တလောကလုံးရဲ့ရှင်ဘုရင်ဖြစ်လိမ့်မယ်။ဒါဆိုရင်တန်ရှင်သူတွေကစုရတဲ့တန်ရှင်သူတွေမြေကြီးပေါ်မှာခရစ်တော်နဲ့အတူတူအုပ်ဆိုးရမယ့်သူတွေကရောဘာဖြစ်လိမ့်မလဲ။သူတို့တွေဟာလေပဲမြို့တွေနိုင်ငံတွေကိုအုပ်ဆိုးရတဲ့သူတွေဖြစ်လိမ့်မယ်။ဝါးဟာလေလုယာ။ဝါးမေးစမြင်အောင်ကြည့်ပါခရစ်တော်တလောကလုံးအိုးဆိုးရရှင်ဘုရင်ဆိုရင်သင်ဟာအချို့နိုင်ငံအချို့သောမြို့တွေအုပ်ဆိုးရတဲ့သူဖြစ်လိမ့်မယ်ခရစ်တော်နဲ့အတူတူလှုပ်ဆောင်အလုပ်လုပ်ခွင့်ရတဲ့သူတွေဖြစ်လိမ့်မယ်ခရစ်တော်ရဲ့အလိုတော်ကိုမြေကြီးပေါ်မှာစောင့်ရတဲ့သူတွေဖြစ်လိမ့်မယ်အချို့ကနှစ်တထောင်ကာလဆိုရင်ငါတို့ကဘာမှအလုပ်လုပ်စရာမလိုတော့ဟမ်ဒီကျွန်တော်ထာဝရကာလနဲ့ပတ်သက်ပြီးမြင်ထားတဲ့အရာလားနှစ်တထောင်ကာလပဲဖြစ်ဖြစ်ကောင်းကင်တက်မှာဖြစ်ဖြစ်เนาะကျမတို့ထိုကာလတွေမှာကျမတို့ဒီခရစ်တော်နဲ့အတူတူစိုးစံတဲ့အခါမှာကျမတို့မှာအလုပ်ရှိနေဦးမှာဖြစ်တယ်ဘာမှအလုပ်မရှိပဲတဲ့ကောင်းကင်မှာเนาะဆောင်းလေးပဲတီးပြီးလေထဲမှာပြန်ပြီးအတောင်လေးတွေနဲ့ဟဟဟဲ့အဲ့လိုမျိုးသွားနေလိမ့်မယ်လို့စိတ်ကူးမယင်ထားပါနဲ့เนาะတခါလေးကျရင်ကျမတို့ကောင်းကင်နဲ့ပတ်သက်ပြီးရုပ်ရှင်ကြည့်တာများသွားတော့ရုပ်ရှင်လေးကအတိုင်းပဲကျမတို့မြင်တော့တယ်အကေအဲ့ဒါရုပ်ရှင်ဖြစ်တယ်ကျန်းစာမဟုတ်ဘူးကျန်းစာတွေမှာကျမတို့မှာဘာရှိနေဦးမလဲဆိုရင်အားလုံးမှာအလုပ်တွေကိုစီရှိကြလိမ့်မယ်။ကောင်းကင်မှာလည်းပဲ။အုပ်ချုပ်တဲ့လူတွေရှိမယ်။ပြီးတော့အာရန်နဲ့အေဝလိုမျိုးပေါ့။အေဒင်ဥယျာဉ်ကိုစောင့်ရှောက်တဲ့သူတွေရှိမယ်။ချို့သူတွေကစိုက်ပျိုးတဲ့သူတွေရှိမယ်။အချို့လူတွေကပညာသင်တဲ့သူတွေရှိမယ်။အချို့ကလည်းသင်ယူတဲ့သူတွေရှိမယ်။ချို့ကယစ်ပရောဟိတ်တွေလိုပဲเนาะကောင်းကင်မှာဘုရားရဲ့ရှေ့မောက်မှာအမှုဆောင်တဲ့လူတွေဘုရားရဲ့ရှေ့မောက်မှာချင်းဆိုတဲ့သူတွေရှိအောင်မှဖြစ်တယ်အဲ့တော့ကောင်းငင်မှာလည်းပဲကျမတို့လူတွေဟာအလုပ်တွေရှိကြလိမ့်မယ်အာမင်အဲ့တော့အဲ့ဒီ theme မှာအုပ်ဆိုးတဲ့သူတွေလည်းပါလိမ့်မယ်ခုနကတော့ကျမဖတ်သွားတဲ့ကျမ်းစာထဲမှာဆိုရင်ဖခင်သခင်ရှေ့မှာကျွန်ုပ်တို့ကိုယစ်ပရောဟိတ်ကဲ့သို့လကရှင်ဘုရင်ကဲ့သို့လကောင်ဖြစ်စေတယ်တဲ့အာမင်အဲ့တော့ကျမတို့ဒီကောင်းငင်ရောက်တဲ့အခါမှာရှင်ဘုရင်ကဲ့သို့လကောင်အုပ်ဆိုးရတဲ့သူတွေလည်းရှိလိမ့်မယ်။နှစ်တထောင်ကာလအုပ်ဆိုးတဲ့အချိန်မှာတော့ဒီမြေကြီးပေါ်မှာပေါ့။ဟောကျွန်တော်တို့ဒီမြေကြီးပေါ်မှာခရစ်တော်နဲ့အတူတူရှင်ဘုရင်ကဲ့သို့အုပ်ဆိုးရမယ်။နိုင်ငံတွေမြို့တွေသင်တစ္ဆာရှိခဲ့တဲ့အတိုင်းသင်ကိုဘုရားသခင်ပေးတဲ့စုအတိုင်းအဲဒီစုဟာတရားတယ်ဘုရားဘယ်တော့မှမတရားတာမလုပ်ဘူး။သင်ရဲ့လုပ်ခဲ့တဲ့အရာတွေအားလုံးကိုမင်းနဲ့စစ်ပြီးတော့မှန်ကန်တဲ့သူတွေကိုဘုရားသခင်ကစုချထားတဲ့အတိုင်းပဲ။ဒါဟာအုပ်ဆိုးရလိမ့်မယ်အဲ့ဒီမျိုးတွေရှင်မင်းတယောက်လိုပဲအဲ့ဒီမျိုးတိုးတက်ခြင်းကြီးထွားခြင်းအားလုံးဟာသင်ရဆုံးဖြတ်ချက်ချခြင်းတွေသင်စီမံခန့်ခွဲမှုတွေသင်ရအစီအစဉ်ဆွဲမှုတွေလေ့ကျင့်သင်ကြားပေးခြင်းတွေအဲ့ဒီနေရာမှာသင်ဟာလှုပ်ဆောင်နေဦးမှာဖြစ်တယ်အနှစ်တထောင်ကာလမှာဒီမြေကြီးပေါ်မှာလူတွေကရှိနေဦးမယ်လေဟုတ်လားဘာဖြစ်လို့လဲဆိုယေရှုကြွလာတဲ့အချိန်မှာအချို့လူတွေကခရစ်တော်ကိုနော်ဒီ anti crit ကိုဝင်ခံပြီးတော့ anti crit ရဲ့ဘက်တော်သားတွေကတော့တရားစီရင်ခြင်းခံရမယ်။ဒါပေမဲ့အချို့ခရစ်တော်ကိုယုံကြည်တဲ့သူတွေလည်းကြံနေအောင်မယ်။ပြီးတော့အချို့ခရစ်တော်ကိုလည်းလက်မခံဘူး anti crit ကိုလည်းလက်မခံမင်းနဲ့ဒါပေမဲ့ကြံနေတဲ့သူအချို့တွေရှိတယ်။သူတို့က anti crit ကိုလည်းလက်မခံနဲ့လက်မခံနဲ့အတွက်ကြောင့်မလို့သူတို့ကမြေကြီးပေါ်မှာရှိနေသေးတယ်။အဲ့တော့အဲ့ဒီသူတွေဟာလည်းတနည်းအားဖြင့်သူတို့ resistor လို့ခေါ်တယ်နော်။သူတို့ကိုသူတို့စီးသားသောသူတွေanti crit ကိုစီးတားသောသူတွေဖြစ်တယ်ဒါပေမဲ့သူတို့ကယေရှုကိုလည်းမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်မခံသေးဒါပေမဲ့သူတို့ဒီယေရှုကြွလာတဲ့အခါမှာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံကြမှာဖြစ်တယ်အာမင်ဒါပေမဲ့သူတို့ဟာ anti crit ကိုစီးတားသောသူတွေနားလည်မလားမသိဘူးအဲယေရှုယုံကြည်တဲ့လူတွေလူသားဖြစ်တယ်ထမြောက်သွားတဲ့ resurrected saint တွေမဟုတ်ဘူးသူတို့ကအဲတော့သူတို့က anti crit ကိုစီးတားတဲ့လူတွေဖြစ်တယ် okay အဲ့တော့သူတို့တွေလည်းကြံနေအောင်မယ်အဲ့တော့သူတို့ကဘာလို့ချင်းခံရမလဲသူတို့တွေဟိုတင်းနဲ့နော်အကယ်လို့အချို့သောယုံကြည်သူတွေစုရတဲ့သူတွေဟာအုပ်ဆိုးကြမှာဖြစ်တယ်ဝါအဲ့တော့ဒီနှစ်တထောင်ကာလမှာလူတွေဟာခရစ်တော်ရဲ့အုပ်ဆိုးခြင်းအောက်မှာအသက်ရှင်ရမယ်ခရစ်တော်အုပ်ဆိုးတဲ့ကာလဟာဘလောက်ထိတောင်မှအိုးစရာကောင်းတယ်လေဆိုခရစ်တော်အုပ်ဆိုးတဲ့ကာလနဲ့ပတ်သက်ပြီးတော့เนาะကျမတို့စံစာမှာ
ye tara pide, or di yalujama, nenge passage in it. He shan nagarijan, can ye go in a quinima? Dawe me yaza belimoma, time we nanga nogo nangala, a simap yet. The yaro a dying, pyomaswa, see ye wait. A me dizzy romu me ja. Anaro tota chin it, nyin the domujindi. Nesa amye, shile me. Gong in boche shin tara payadi, a loro aji we. To a mugo, PC, zero mule me. Ame. Dimajiba, crito o sore, nanga habalo nanganele. De yaro di pion meswa see you we. To nangani, pion machin shile me. Now biro pure, anaro tota chin it. A rain nanga ha, crito ye ana tota chin shi. The nearly bemis a crito di. Diga babo ma, bong ji lame. Tayue anaro di tota lame. Credo anamishi chima, sinaja aku loca nanganiha, beloved pia cedre. Bobo vi monte murimialare, bobo vi quebiam ripilae, bobo vi simma di pilae. Nidde, nidde ha, jala lili, lure, nalonaria, pia cilale. Eri, credo ye, o sumu alma, women cane drejam nanganiha, alumi pia cine. Dametanima, credo, o sure kama, nangaha, kalmache. Dodachin, Tibian Babule, Nain the Domujindi, and Nesa and Ye Shile me. A crito also in Nangaha, Nain the Chin Shile me. Wow, I may. A tone to town gala, crito had demeaned you, BMB or restore loaded gala pite. Be any gala, jolona, be it a kama, mejiha, Olympia sini, Tabame, crito di, Tonanga name, Pyamachin. Dodachin, Nain the Chine. Bianle osore kama. To tension duri hale, crypto ne a dudu, oso yare a quemu yale me. Amen. That is a big deal. Oh, then all tomorrow to tole with a chim yate. Case out a coop yate, not a gago. Jamaru just say when Sazia count a case out a coop. I don't know tomorrow the no go bedo with each had did it. So ye Tabra gala to teach happens and lame. Jamaru bajam locama pit the low attention the lazero. No go bedo, matilo. Pierre Marugo. No better, these agent. Dahilana Gadijama, so my pure. E. Biare Dorio, Pade, Dua, Nyan Gong Lame. Nyan Gong is a ballet, wise pilame. Locama attachin, blow attachin, lacewago, tilame. As much more the Anagati Jenny with Tibolore, Lila Boy and Rolore, Tokama Vejama, Pinya, Shizwa, Loka, attachins him, Atombula. Atombula, my pet, ame. Hallelujah. And don't turn Nitang Kalama, O Suri Duria, Tamiao de, Tension to repeat a crit or a pyomachin, yin the chin, total chinetu, di loca jigo, O Soma Pere. Ericama, crito ha. Jamarune, a tutu, a low low yame. The name ah, Yeshu crito ye, sigo, the bene yaw yaw lare, Yakoni, Johan of Cor. The only of a Yeshu the yaw la, Piro Papio Lesero, the cane and goro ye. Nine and tea town, a change giant, Gory and Layane, La Wema, Tayare Durich, nor Rogo Pierre, Queen of Bibar. Rolamula Pure Kama, Yeshua, the Rob Papian Biolays Rob. Now tomorrow, Shimako Krum can eat the same Lizema. Yeshua, Minua, not the way quaggle down Nila. Not can a petty zango can I allow you should meet it. I come at the rubber, Gorrich, nor Rob, Gorrota quaggle down, Goro can a petty zango can me. A comma, Yeshua. Minu pure, I minu pile me. Dabby me. And Elizema, Dodole, not lay a let, let way bama, tayado a quinguga, a chin duro a po alunga, pinsay. Todu ada, nga be bindi who? May no mu, a Yeshua pure. When I lay on it, let way bama, tiny duria, Camiro, pinsen up yede, ari durega, but do lays when I could chama, pure lo me out. Every duri be, pine lay me, Yeshua pure. Tell me, Yeshua dima, Yagoni Yohan, Dilum pure, Minu and I lay on a lawam, tiny to Pimam, hope full or Yeshua pure. Birole, Yeshua dilum pure, I lay on a lawam, a tiny loom, she bullole, Mabiobu. Yeshua lay on a lawam, a tiny to Shimala. The name, Nangano di town, eh, comma, she lay me. Yeshua and Nigan, ne quayare dusura, she lay me. Yeshune a tutu a lolo queen yard and lay a la webers of a ballet. Nyale yone, pale yong, or no. Yeshu ago yare duri. Yeshu, oh sorry, chima. Yeshune a tutu, oh so be Yeshu ago yare duri. She lame. Machine blue Yeshua mabio.
အဲ့တော့စုရတဲ့သူတွေဟာဖခင်ကသူတို့ကိုစုပေးခါအုပ်ဆိုးခြင်းခွင့်အာဏာပေးတဲ့ခါမှာထိုးသူတွေယေရှုနဲ့အတူတူအလိုလိုရတဲ့သူတွေဖြစ်လိမ့်မယ်။ယေရှုဟာမြေကြီးမှာလာတော့ကသူ့မှာတပည့်တော်၁၂ယောက်ရှိတယ်။အဲ့ဒီ၁၂ယောက်ဟာယေရှုဘယ်သွားသောသူတို့ဟာအတူတကွာလိုက်ခွင့်ရတယ်။ယေရှုအမှုဆောင်တဲ့နေရာဒီမှာယေရှုနဲ့အတူတူအမှုတော်ဆောင်ခွင့်ရတယ်။မုံငါလုံးနဲ့ငါးနှစ်ကောင်ကိ
Terus wayai deh, acheh mah topwa doa. Yesus ni terus terus hamu lo sangkun yar. Aisyah ni yau teh mama. Yesus ni nampak tung yau. Tung yau kalau Yesus betua doa terus kapar. Ya iru ye tami teran ni tham yau sirih kamale terus par. Oh Yesus tau mama bumbu ni akama. Ni naga kare leyam thule ni acheh mah. Terus Yesus ko bumbu kune mingkun yar. Kedua semua orang mah Yesus suatu ni cuma le terus tanya apa le Yesus anak jenazah cuma le terus pakai le. Orang cuma soye seni apa kuih ya tanya apa bobi lo ni ke kuih le. Yesus layan le lewe mah thayne duri hal le thugai tu website. Yesus layan lewe mah ni ada duri hal le Yesus ni bobi ni ke kuih le macam cuci lutan ya. Tapi ni jalan yang aruah no. Angin yang tua lu sih, angin peha uti ya mabe, no Yesus angin ni tu, mian sih ni mabe mahu pula, oke Yesus ha, wenye apa luai ni tu sih leme, luai ha Yesus mian mau tau kanzai leme, luai ha Yesus ni kecing uti ta tinjazwa kanzai ya leme, tapi me, cuchu luai ha, Yesus ni atu tu dzabuere tanjare kuen, Yesus ni atu tu dzabuere ma. Si waiter ada kuen, sampai cerita cahaya ada kuen. Nangan aku belu, oh cium melayu sura yari aku Yesus nyong jajan ni, dah yai kan yari duri pi lalai me, culu dia. Alah Yesus aku kanane si ni dahu. Yesus ah, thamya orang aku kanan si dulu be, tapi malaywe, oh sura cima, aku kanan si ma, thok aku kanane ni keri yari duri apa duri le, Yesus ni adu alu alu de duri pi de, Yesus ni adu loka nangan aku. Oh, sorry, duri pilih ni. Wow, hallelujah. Mesti romanti. Cuma orang elok luar macam cuma pajen. Amin. Yesus ni ni naik demi ni le duri macam cuma pajen. Yesus le ya le web macam si le duri macam cuma pajen. Le ya ni le web solo ni ya web si macam hoba. Le ya bermalai mian si naik. Le web bermalai mian si naik. Hola, now biro. Karena terkuna terkumalai. Luar itu macam hobi le no. Di siwe macam le ya le web macam. Choluri, nak tak sih duit aku, nak tak kena aku maro, layan lewe mana, nak tak, ada tau luri, no, pih kau pih naine, daru saya gugur yang jira ba, ro, kui ye si le, ame, Yesu ne adu adu, alo alo naine, kui ye si le, payaga, pece ne, adu adu tu ne, oh so zece na. Jadi mana Yesus go luda opera, kau ni cuman gua mepebu gua, dah luda aja, ni jibo mana tu yang nama aja, atasin kere, mesuain aja cuman aja hari kuingin gua beri dia apa saja. Amin cuman rodi, kau semua kalama atasin aja, Hallelujah. Cuman rodi, di kalama atasin hari, cimye aja, akuin ini apa saja, alamu nahlai sih cene, kau semua payah aja atasin ya, cuman rodi gua payah ka. Tu nama aku teh sampu yang tu aku ini betar. Atenau kala mama mui pahre mesuain aja mah alon kongji kanza yari duri pade. Yesus Kristus ni adu adu lolo yari kue. Loka nengen ni osu yari ni datang kala mama osu yari kue. Taura kala mala kongji mah Kristus ni adu adu osu yari duri pade ome. Ame, ero piaga cuma rugu. Shemye yanai lagau, jiprohe yanai lagau. Chodoh duri jiprohe kedo. Osu ya me, no, atau sembilan lupa lupa biro halah, cuma roga luri tuan hanya ni osu le, dah belu ya mama, hobi, jiprohe lupa le lupa me, jiprohe lupa pale, jiprohe so payah kuku le lupa de, jiprohe so nukup betul gudengjar le lupa de, jiprohe suraga payah dekhin semua mama kuku do tu, sudam do tu, ni lupa lupa do tu, atau ni malah hanya ni osu le khamatian, wenyi ya mama. 五三年都不下来没。
Wow, hallelujah. Tomorrow, I'm going to be able to get a little bit of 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 a ကောင်းရင်ရောင်းနေကျန်းစာတင်ဟိရှာရမှာဒီလိုပြောတယ်เนาะကျမဒီကျန်းစာလေးကိုအနည်းငယ်လေ့လာစေချင်တယ်အချို့လူတွေကเนาะငါတို့ကကျန်းစာတွေအားလုံးကိုမြေကြီးမှာတော့မဖတ်ချင်ပါဘူးဆိုရင်မကောင်းငင်ရောင်းရောင်းငါတို့ဖတ်အောင်ပါလားသာဝရကာလတိုင်အောင်ငါတို့နှုတ်ကပတ်တော်တွေကိုသင်ကြားအောင်ပါလား yes မိတ်ဆွေဟုတ်တယ်ဖရားရဲ့စကားတော်ကိုကျမတို့ဒီသင်ကြားနေအောင်ပါအဲ့တော့ကောင်းငင်ရောက်သွားရင်အချို့လူတွေဘာမှလုပ်စရာမလိုတော့ဘူးလို့ထင်နေသူတွေကိုပြောပြချင်တယ်မဟုတ်ပါဘူးကောင်းငင်ရောက်သွားရင်လေကျမတို့လုပ်စရာတွေရှိနေဦးမှာဖြစ်တယ်အာရနဲ့အေဝโอ้เนาะเอเดนอุเยอสมาโลเวพญาตรุโกเมจี้โกอัดเดเอเดนอุเยโกส่องชอบพูเยด้วยอัดเดอะลุชิลาตรุมาชิเดตรุเยอะลุกะบาเลเมจี้ตะคุโลโกโตบวาซีพูเยด้วยดีเอเดนอุเยกาปั้นมันนี่เนี่ยโตบวาซีพูเยด้วยปูพี่รอบวามะซีพูเยด้วยตรุมาตาวินชิเดดีโลเวจมารุมาเลทาวรากาลามาเลจมารุมาจมารุจีชูยาเดอะยาเรตาวินนี่ชิณีอุมาผิดเดเนาะพี่รอဟိရှာအနာဂတိကျမ်းမှာဆိုရင်တော့ဒီလိုပြောတယ်ခန်းကြီးနှစ်ငွေနှစ်ကနေသုံးမှာနောက်ဆုံးသောကာလ၌သာဝရဘုရား၏အိမ်တော်တည်ထောင်သောတောင်သည်တောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှချီးမြှောက်၍တည်လိမ့်မည်ခတ်သိမ်းသောလူမျိုးတို့သည်ထိုတောင်သို့စီးဝေးကြလိမ့်မည်များပြားသောသူတို့ကလည်းလာကြတော့သာဝရဘုရား၏တောင်တော်ယာကုပ်အမျိုး၏ဘုရားသခင်အိမ်တော်သို့သွားကြကုန်၏ဒါဘာကိုပြောလဲဆိုယေရုရှလင်မြို့ကိုပြောတာဖြစ်တယ်ယေရုရှလင်မြို့အစ်ကိုပြောတာအဲ့တော့ကောင်းကင်တဲ့မြေကြီးတည်တဲ့အခါမှာဒါနှစ်ထောင်ကာလပြီးသွားတဲ့အခါမှာနော်ကောင်းကင်တဲ့မြေကြီးတည်တဲ့အခါမှာသာဝရဘုရားရဲ့ယေရုရှလင်မြို့အစ်မှာလူတွေဟာလာကြလိမ့်မယ်အဲ့ဒီနေရာကိုလာပြီးတော့ဘာလုပ်မလဲထာဝရဘုရားကြီးအိမ်တော်တို့သွားကြကုန်လမ်းခီးတော်တို့ကိုပြတ်တွန်တင်တော်မူ၍ငါတို့သည်ခြေတော်ရာတို့လိုက်သွားကြမည်ဟုခရီးသွားလည်းပြောဆိုကြလိမ့်မည်တရားတော်သည်ဇိယုန်တောင်မှ၎င်းထာဝရဘုရားကြီးနှုတ်ကပတ်တော်သည်ယေရုရှလင်မြို့မှ၎င်းပေါ်ထွက်လိမ့်မည်နှုတ်ကပတ်တော်ဟာဘာဖြစ်နေဦးမလဲထိုကာလမှာလေပေါ်ထွက်လိမ့်မယ်နှုတ်ကပတ်တော်ဟာသင်ကြားခြင်းခံရမယ်ကျမတို့ဒီပို့ပို့ပြီးဖျားနဲ့ပတ်သက်ပြီးတော့တိလာလိမ့်မယ်ဖျားခင်နဲ့ပတ်သက်ပြီးကျမတို့ဟာတိလို့ဘယ်တော့မှမကုံသွားဘူးဖြစ်တယ်တစ်နှစ်ထက်တစ်နှစ်တော့ကျမပို့ပို့ပြီးဖျားခင်နဲ့ပတ်သက်ပြီးလေးလာနေလိမ့်မယ်ဒါဆိုရင်ကျမတို့ဟာသင်ယူမှုတွေရောရှိနေဦးမှာလားရှိနေဦးမှာပဲဒါပေမဲ့ကျမတို့ဟာညီကြီးကအုံနောက်နေတော့မတူတော့အချို့လူတွေမြေကြီးမှာနည်းနည်းထုံနေမလားအဲတင်အဲ့ဒီကာလမှာတော့တင်မထုံတော့တင်ကတင်နိုင်သွားပြီနော်တင်ယူမှုတွေပို့ပြီးတော့မြန်သွားပြီဟဲ့လားတင်ရဲ့ internet ရဲ့ memory card တွေကနော်ပို့ပြီးတော့အဲကျမတို့ computer ဆိုလို့ရှိရင် memory card ပေါ့နော် memory card တွေပို့ပြီးကြီးသွားပြီ size တွေဟာဟဲ့လားအဲအဲ့လိုမျိုးဖြစ်လိမ့်မယ်လို့ထင်တယ်နော်အဲ့တော့ပို့ပြီးတော့တင်ဟာတင်ယူနိုင်လိမ့်မယ်ဖရားနဲ့ပတ်သက်ပြီးတော့ပို့ပြီးတင်ယူနိုင်လိမ့်မယ်အချို့သောသူတွေကတင်တဲ့သူတွေဖြစ်လိမ့်မယ်အချို့သောသူတွေဟာဖရားသခင်ရဲ့နေရာချပေးခြင်းနေရာအသီးသီးမှာရှိကြလိမ့်မယ်ဒါပေမဲ့ထိုနိုင်ငံဟာဘလိုနိုင်ငံဖြစ်မယ်လဲဖြောင့်မတ်ခြင်းအိုးဆိုးသောနိုင်ငံတိုးတက်သောနိုင်ငံထိုနိုင်ငံဟာဖရားသခင်ငြိမ်သက်ခြင်းနဲ့ပြည့်ဝတဲ့နိုင်ငံဖြစ်လိမ့်မယ်အာမင်နိုင်ငံရဲ့နိုင်ငံရေးလူမှုရေးစိုက်ပျိုးရေးဟောကဏ္ဍတိုင်းကဏ္ဍတိုင်းဟာတိုးတက်ပြီးတော့ဖရာသခင်ရဲ့ဘုန်းနဲ့ပြည့်ဝတဲ့နိုင်ငံဖြစ်လိမ့်မယ်အဲ့တော့ဖရာသခင်ဒီထိုကဲ့သို့သူနဲ့အတူတူလှုပ်ဆောင်မဲ့သူတွေကိုမျှော်လင့်တယ်သူနဲ့အတူတူရေကြီးပေါ်မှာအုပ်ဆိုးမဲ့သူတွေကိုရှာနေတယ်ချို့လူတွေကမြို့စိမ်မြို့ဖြစ်လိမ့်မယ်ချို့လူတွေက၅မြို့ဖြစ်လိမ့်မယ်ချို့လူတွေက၁မြို့ဖြစ်လိမ့်မယ်ကျမတို့ရဲ့သစ္စာရှိခြင်းအပေါ်မှာဖရာကပြန်ပြီးတော့ဆက်ပေးမယ်ဒါကြောင့်မလို့ကျမ်းစာတစ်ပိုက်မှာဒီလိုပြောပါတယ်ဟေဘရဲဝါဒစာခန်းကြီး2အငယ်9နဲ့10မှာငါတို့ပြောဆိုတော့နောင်ကက်ကဘာကိုအုပ်ဆိုးရသောအခွင့်ကိုကောင်းကင်တမန်တို့၌အပ်ပေးတော်မူသည်မဟုတ်ကျမ်းစာတစ်ချက်၌တယောက်သောသူကလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်အောက်မေ့ရုံမူရသည်။မိတ်ဆွေသိလားဒီနေ့မှာကက်ကဘာဟာကောင်းကင်တမန်နဲ့အုပ်ဆိုးမှာမဟုတ်ပါဘူးအခုချိန်မှာတော့ညီကြီးပေါ်မှာနိုင်ငံနေနိုင်ငံနေမှာကောင်းကင်တမန်တွေကအုပ်စိုးတယ်။ Israel နိုင်ငံမှာဆိုသူတို့ကောင်းကင်တမန် in charge က Michael Michaela ဖြစ်တယ်။သူက Israel နိုင်ငံကိုရဲ့နယ်နိမိတ်ကိုအုပ်စိုးရတဲ့ကောင်းကင်တမန်ဖြစ်တယ်။နော်ပြီးတော့အချို့သောနိုင်ငံတွေဆိုလည်းဥပမာပေရသိနိုင်ငံနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒန်ယေလမှာသူဖော်ပြခြင်းခံရတယ်ပေရသိနိုင်ငံအုပ်စိုးတဲ့ကောင်းကင်တမန်ကနတ်ဆိုးဖြစ်နေတယ်။ဘာကြောင့်မလို့လဲ။အဲ့ဒီနိုင်ငံကလူတွေကနတ်ဆိုးတွေကိုကူးကွယ်တဲ့အတွက်ကြောင့်
ဖျားကိုနေရာမပေးတဲ့အတွက်ဖျားရဲ့ကောင်းငင်တမန်အုပ်ဆိုးလို့မရအောင်နတ်ဆိုးတွေအုပ်ဆိုးထားတယ်အဲ့ဒီနိုင်ငံမှာအဲ့တော့မြေကြီးပေါ်မှာကျမတို့အခုလောလောဆယ်အချိန်မှာတော့ကောင်းငင်တမန်တွေကနိုင်ငံတွေရဲ့အထက်မှာအုပ်ဆိုးတယ်ဒါပေမဲ့တနေ့မှာနောက်ကက်ကဘာကာလမှာနောက်ကက်ကဘာမှာအုပ်ဆိုးရတဲ့အခွင့်ကိုကောင်းငင်တမန်တွေရမှာမဟုတ်တော့ဘယ်သူတွေရမယ်လေ လူသားတွေရလိမ့်မယ်ဒါကြောင့်မလို့ပြောရဲကျောင်းကျန်းစာတစ်ချက်နဲ့တရားတော်သူကလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်အောက်မေ့တော်မူရသည်နည်းကျမတို့လူသားဘာမှမလို့လဲကျမတို့လူသားဟာအသက်လောက်ထိဖရာသခင်ချီးမြှောက်ဖို့ရန်အတွက်မထိုက်တန်ဘူးလို့စာလံဆရာကပြောတယ်လူသားသည်အဘယ်သို့သောသူဖြစ်၍အကြည့်ရှုကြွလာတော်မူရသည်နည်းကျမတို့ဟာကိုယ့်ရဲ့အပြစ်တွေထဲမှာဆုံးရှုံးနေတဲ့သူတွေပါ ဒါပေမဲ့အဲ့ဒီလူတွေကိုယေရှုဟာချက်လွန်လို့အကြည့်ရှုကြွလာတယ်လောကကြီးကိုကြွလာပြီးကျမတို့အပြစ်အတွက်သူအသွေးသွန်းတယ်အသေးခံတယ်ကျမတို့ကိုယွေးနှုတ်တယ်အဲ့ဒီယွေးနှုတ်တာဒီကျမတို့ကောင်းကင်ဝင်ုံမကအောင်ကျမတို့ကိုလောကနိုင်ငံတွေကိုပြန်လေအုပ်ဆိုးစေခြင်းလို့ထို့အတွက်သူအကြည့်ရှုကြွဖို့ရန်အတွက်ဆင်းလာတယ်ကျမတို့ကိုဖန်ဆင်းခါစားမှာဒီလိုဖန်ဆင်းတယ်ဒီနေရာမှာပြောတယ်သူ့ကိုက
Jamaru ha ku lolo ze ma ro kaung ni de man ni the nei in de lo be. Jamaru chu do lout de a ya ri. Ma tru lout nai ne a ya ri ma lout nai mo. Tru de niya ma po bi de niya ma pyan bi do twa bi do no pyaot twa lo ya de. Po do pyan bi do po lai lo ya de. Da me jamaru a lu myo ri do lout lo ma ya. Da ba me phaya ga jamaru ye gaun ko boun ne pat yit pe tha de. Phaya the khin ga jamaru ye boun phit de. Phaya ga jamaru ko chi myaot chin ne du phit de. Penzin or Mudo, a yamiago, oh, so zay. Wow. And a jamaru, Gaba Usa, a jamaru, Pia, Codare, Cojim Pide, Mammy and Yigo Marmaru, Arane, Ewa, Pia, Purea. Miji the Bianomo, oh, so zay. Gong in the man, Ozuama, Mahobu, Luga, Ozuyama. Jamarugo, a yaka, they knew a tama, Piaga Tajin, a tune, a to do so, and ne do pissage. As Catino Ayadogo, do each out my charorum with you that they can dee. Catino Ayadogo, charorum with you who sodo, macha, matabe, janjito aya, the zone to cumia machia. Yakumuga, Catino Ayaro di chatale shidigo, marum mia jadi. Tomorrow they come a mia diva. Catino Yarej Marishima charamia, damn it the nema. Niale, Catino Ayaro, then chishima charabio. They are whole cabal sama. Luda limia arane ewa will pay a big mandate a die. Niji the Milongo also zees re a quaint anna die. The Nima Jamaru also yare quaint pay up be maps. Hallelujah. Jama topiad king, a genia and a long daughter Jama Jesu or Chimone. Payad game Jamaru Boma tari genia at a jansi regiment Jesu or Chimone. Jamaru Luda Bamolo Piaga Almiarale. And loud teacher Maru would chip you a chishu joyarale. Pablo Jamari gong bone and pay you biarale. To Piakan Jamaru chit a gong and park and pit. Ame, the name of the net to do to her souls engine. At all Jamaru at the dad, this ashia. Nijima, low sound near Yaribama, this ashia. Then Kupiara, poke up in Yarib, pick on Pilim, Mazu Ari Aro and Lagama Piakan, the Kujinzi, and you met Harry. Piat came a book of remembrance, or she. I'll meet him, met dance, or she. Pia Aro, you met Harry. Then ye the quack with two jump, two a drop. ไตตากะอสตุ่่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 ่
ကောင်းကင်ဆုလက်ကိုမျော်လင့်ပါလို့အယောက်ချင်းစီတိုင်းကိုအားပေးခြင်းနာဖြစ်တဲ့အားလုံးတို့ကဆုတောင်း